مجلس مكيا اوتوموتي اونلاين تريني ما جوزو لاي باري ميشو يدو دي بيو فايلي ما بودرا في ميا وي بيجي نغارو موتو كاي انجيني ما اتوم بيو ري اوسي ينسان زاي بيتشا ديني بدا بيرو ميشو يدو بودرا في ميا وي بيجي نغاري في باري برما اوزو نيني اوسي ينسان زاي الو بوني غو بودرا في شين بيا بيجي ماري اوسي ينسان زاي غو موتو كاي انجين ايزو باي ما تسين هارا بي في باري كي هونغاري ما سوينو اوسي ينسان زاغا دلوني باوين نغاري في باري نو باي غارو اوسي ينسان زاغو เจ้าสกายเยอวินมาตะลุงเจ้าสกายเยอถั่วมาตะลุงตัดสินท่าดาเวဖြစ်ပါတယ်နောက်ပိုင်းမော်ရယ်မြင့်ကားရီမှာဆိုလို့ရှိရင်เนาะเจ้าสกายเยอวินมาออกซิเจนစံစားအဖြစ်ရီရှူစံစားကိုပြောင်းလဲအသုံးပြုလာကြတာပဲဖြစ်ပါတယ်ဒါပေမဲ့เจ้าสกายเยอထွက်ကတော့ออกซิเจนစံစားကိုပဲအသုံးပြုလာပဲဖြစ်ပါတယ်เจ้าสกายเยอဝင်စံစားကတော့အဓိကစံစားပဲဖြစ်ပါတယ် အဲ့တော့ပိုက်ထဲကထွက်လာတဲ့အဲ့တော့ကထဲမှာပါဝင်နေတဲ့အောက်ဆီဂျင်ပမာဏကိုအာရုံခံပြီးတော့ECကိုသတင်းချက်လက်ပေးဖို့တယ်။ECကိုသတင်းချက်လက်ပေးဖို့တဲ့အခါမှာECကတက်ဆိုင်ရာစံစားသီးသီးကလာတဲ့အချက်လက်တွေကိုယူပြီးတော့CB ရမယ်ပမာဏတွေ၊မီးပေးရမယ်တိုင်ပင်တွေကိုအဓိကတွက်ချက်ပေးတာပဲဖြစ်ပါတယ်။ဒါကြောင့်မိုးစံစားဝန်းလို့ခေါ်တဲ့เจ้าစကားရဲ့အဝင်မှာရှိနေတဲ့စံစားကတော့အရေးကြီးတာပ
ကျောက်စကားရဲ့စွမ်းဆောင်ရေးကိုအဓိကအာယုံခံပြီးတဲ့စံစာပဲဖြစ်ပါတယ်။ဥမာအနေနဲ့ကျောက်စကားရဲ့တက်တန်းကကုန်လာတယ်။ကျောက်စကားရဲ့စွမ်းဆောင်ရေးကကြာဆင်းလာတဲ့အခါမှာ ECU ကိုသတင်းချက်လက်ပြီးပို့နေတာကတော့စံစာနံပါတ်2ပဲဖြစ်ပါတယ်။ကားရဲ့အင်ဂျင်မှာအောက်ဆီဂျင်စံစာကတော့အင်ဂျင်မျိုးစားလိုက်တက်ဆင်တာကအများဆုံး၄လုံးလောက်ထိရှိပါတယ်။ အချို့ရဲ့ကားတွေမှာကတော့တလုံးနဲ့တက်ဆင်ထားတာလည်းရှိပါတယ်။အချို့ရဲ့ကားတွေမှာဆိုလို့ရှိရင်တော့နှလုံးတက်ဆင်ထားပါတယ်။အချို့ရဲ့ကားတွေကဘူရင်ဂျင်နေဖြစ်လာတဲ့အခါမှာဘန်1ဘန်2ဆိုပြီးတော့ခွဲလာတယ်။အဲဒီခါမှာဆိုရင်တော့စံစာက၄လုံးလောက်ထိပါဝင်တာပဲဖြစ်ပါတယ်။ဒီဘက်ချမ်းကတော့ဘန်1ပဲဖြစ်ပါတယ်။ကျောက်စကားမတိုင်ခင်မှာဆိုလို့ရှိရင်တော့ကျောက်စကားရဲ့အဝင်စံစာကိုဘန်1စံစ
Sanzagura, Pandu Sanzawalu Korabe Pibare, Josagaya Atra Sanzagura, Pandu Sanzadulu Korabe Pibare, Tangaro, Oxygen Sanzabe Pibare, Tasoe, Oxygen Sanzabi Chachi, Kama, Jonui Nayabitanarigo, Maisurugo, Dura Pimiawe, Bijamare, Namade, Oxygen Sanzarima Pichachi, Kama, Indian Chamilia Lamabe Pibare, Indian Chamilia Kama, Satosi like the solution, P0030. P0031, P0130, P0131, P0132, P0133, P0134, P0137, P0140, P0141, P0171 sudah picak kau ini adu. Sesandur ini picak kau pide, P0172 sudah picak kau di gule. Cungdui thay na web sebare. Nama ni si samyara. Oksigen sanzarego, ejobai mata senhabiro. Sili Churigu Ayon Kame, Oxygen Mamanarigu Ayon Kanapchi Dedra, Oxygen Sanzabia Sini de Akama, Sisamia de Tanarigule, Jongri Nainave Pibare, Namaton Salomon Yenye, Namale, Injin Bawa Song Chongye, Namanga, Injin Dan Janye, Namachao, Ezo Sina Munyene, Migome Trachinugule, Jongri Nainave Pibare, Oxygen Sanzari Makone Akama, Ezoga Nivido Sina Mone Pietanari, Migome Trade Pietanarigule, Jongri Nainave Pibare, Namako, emission test jaje, emission test ragaro, ejoga teani video twalare, the barber in Yungunyan zide, ejoga di, bawene yaga no me pibare, and epsis in Nina Kapamana miare solution or emission taga jama ve pibare, Nagaro, Ausian Sanama pichachini de kama, amyazon junuiare pichadi ve pibare, Nagaro, Ausian Sanabe pibare, Ausian Sanama pichachini de kama, injin chami linzi ma ve pibare, Tagaro, Oxygen Sanzago, Gaga, Piotare, Nitave, Pibare, Oxygen Sanzarigo, Piote, Kama, Special Duty, Lua Dave, Pibare, Tagaro, Oxygen Sanzar Piote, Special Dube, Pibare, Tade Chame, Pipi, Piote, Chame, Pipi, Special Duty, Nepiote, Nave, Pibare, Tagaro, Oxygen Sanzaye, Diagramme, Pibare, Warren Diagramme, Pibare, Tagaro, Oxygen Sanzar, Julizane, Sanzave, Pibare, Diniyaliyaro oxygen sanzawe pibare, oxygen sanzama hida sure abaye, sanza sure abaye subido shibare, bajong hida wute thale suro,
oxygen sensor ga tamat tha de apu jin yauk ma da lo lo da be phit par de da jaw mo oxygen sensor go apu be bo atwa ga heater so de asa go the bi tha da be phit par de heater ma so yin no chu na sa chi da be phit par de plug b ne 81b so da ga do heater be phit par de e2 ne oh1b so da ga do sensor bat be phit par de oxygen sensor ye heater na sa ga chu ka la tu par de အဖြူနှစ်ဆပဲလာတဲ့ပုံစံလေးရှိပါတယ်။အမဲနှစ်ဆလဲလာတဲ့ပုံစံလေးရှိပါတယ်။အယောင်တူတဲ့အကျိုးတွေကတော့အောက်ဆီဂျင်ဆန်ဆာရဲ့ဟီတာပဲဖြစ်ပါတယ်။အောက်ဆီဂျင်ဆန်ဆာရဲ့ဟီတာမှာဆိုရင်တော့ဒဇကပလက်ဘီရောက်တာပဲဖြစ်ပါတယ်။တော့ဖွင့်လိုက်တဲ့အခါမှာတွဲဖို့ရောက်နေမှာပဲဖြစ်ပါတယ်။အောက်ဆီဂျင်ဆန်ဆာရဲ့ဟီတာမှာ ground ရှိပါတယ်။အဲ့ဒီ ground က ECU ကနေပြီးတော့ ground ချပေးတာပဲဖြစ်ပါတယ်။အောက်ဆီဂျင်ဆန်ဆာရဲ့ဆန်ဆာဘက်မှာဆိုရင်တော့နှစ်ဆလုံးက ECU တွေကို OH1B ရဲ့ EH1B ရဲ့ဆိုပြီးတော့ဝင်လာပဲဖြစ်ပါတယ် OH1B ဆိုတာကတော့ signal ဆပဲဖြစ်ပါတယ် E2 ကနေလာတဲ့ EH1B ဆိုတာကတော့ဆန်ဆာရဲ့အကျိုးပဲဖြစ်ပါတယ်မိတ်ဆွေတို့အနေနဲ့ဆန်ဆာကောင်းမကောင်းတိုက်တာစစ်ဆေးခြင်းနဲ့ဆိုရင်အောက်ဆီဂျင်ဆန်ဆာရဲ့အယောင်တူနှစ်ချောင်းဖြစ်တဲ့ heater နှစ်ဆကိုအုံတိုင်းလို့ရမှာပဲဖြစ်ပါတယ်အယောင်တူကျိုးနှစ်ဆကိုမီတာကိုအသုံးပြုပြီးတော့အုံတိုင်းလိုက်တဲ့အခါမှာလေးကနေပြီးတော့16အုံကြားရှိတယ်ဆိုလို့ရှိရင်တော့အောက်ဆီဂျင်ဆန်ဆာရဲ့ဟီတာဘက်ကကောင်းပါတယ်။ဒါကလည်းအောက်ဆီဂျင်ဆန်ဆာရဲ့အပြက်များတဲ့ဟီတာဇာကိုပဲတိုင်းတာစစ်ဆေးလို့ရတာပဲဖြစ်ပါတယ်။အောက်ဆီဂျင်ဆန်ဆာတွေမှာဟီတာကတော့အပြက်များတာပဲဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ဟီတာကတော့ဖွင့်လိုက်တာနဲ့အဲ့ဒီဟီတာကလလုံနေတာပဲဖြစ်ပါတယ်။ဒါကြောင့်မို့ကားတော့ဖွင့်တဲ့အချိန်တိုင်းဟီတာကလလုံနေတာဖြစ်တဲ့အတွက်အောက်ဆီဂျင်ဆန်ဆာတွေမှာအပြက်များတာကတော့ဟီတာဇာပဲဖြစ်ပါတယ်။ဒါကြောင့်မိတ်ဆွေတို့အနေနဲ့ဆန်ဆာကောင်းမကောင်းကိုတိုင်းတာစစ်ဆေးခြင်းနဲ့ဆိုရင်အယောင်တူကျိုးနှချောင်းကိုအုံတိုင်းကြည့်လိုက်မယ်လေးကနေပြီးတော့16အုံကြားရှိတယ်ဆိုရင်တော့အောက်ဆီဂျင်ဆန်ဆာရဲ့ဟီတာကတော့ကောင်းပါတယ်ဒါပေမဲ့အောက်ဆီဂျင်ဆန်ဆာတစ်ခုလုံးကောင်းတယ်လို့တော့ဆိုလို့မရပါဘူးဒါကဟီတာကိုပဲတိုင်းတာစစ်ဆေးတာပဲဖြစ်ပါတယ်ဆန်ဆာတစ်ခုလုံးကောင်းလားမကောင်းလားဆိုတာကိုစစ်ဆေးခြင်းနဲ့ဆိုရင်အော်စီလိုစကုပ်တိုမဟောက်စကန်ဒူးကိုထိုးပြီးတော့စစ်ဆေးနိုင်တာပဲဖြစ်ပါတယ်အောက်ဆီဂျင်ဆန်ဆာကောင်းမကောင်းကိုစစ်ဆေးတဲ့အခါမှာဒီလိုပုံစံမျိုး OBD စကန်နာကိုသုံးပြီးတော့စစ်ဆေးလိုက်မယ်စစ်ဆေးလိုက်ပြီးတော့သူ့ရဲ့ waveform တွေကိုကြည့်လိုက်တဲ့အခါမှာဆန်ဆာကောင်းမကောင်းကိုသိရှိနိုင်မှာပဲဖြစ်ပါတယ်ဒါကတော့အောက်ဆီဂျင်ဆန်ဆာတွေရဲ့ waveform ပဲဖြစ်ပါတယ်အောက်ဆီဂျင်ဆန်ဆာရဲ့ waveform ကပုံမှန်အခြေအနေမှာဆိုလို့ရှိရင်တော့ဒီလိုပုံစံမျိုးရှိနေရမှာပဲဖြစ်ပါတယ်အောက်ဆီဂျင်ဆန်ဆာတွေကကိုပိုင်ဗိုလ်ဒိတ်ထွက်တာပဲဖြစ်ပါတယ်ကြမ်းမြင်းအနေနဲ့1 volt out ထွက်တာပဲဖြစ်ပါတယ် 0.45 ဆိုတဲ့မြင်းကိုအခြေခံလိုက်မယ်အခြေခံလိုက်ပြီးတော့အဲ့ဒီထက်များမယ်ပြီးရင်အဲ့ဒီထက်နည်းမယ်လင်းဖြစ်လိုက် ray ဖြစ်လိုက်နဲ့ဒီလိုပုံစံမျိုး waveform ဆိုလို့ရှိရင်တော့အောက်ဆီဂျင်ဆန်ဆာကအကောင်းတာပဲဖြစ်ပါတယ်တကယ်လို့ဒီလိုပုံစံမျိုးတစ်ဖက်ကိုပဲကတ်နေမယ် risk ဆိုတဲ့ပုံစံကိုပဲဖြစ်နေမယ်ဒါမှမဟုတ်ရင်ဒီလိုပုံစံမျိုး lens ဆိုတဲ့ပုံစံမျိုးကိုပဲဖြစ်နေမယ်ဒါမှမဟုတ်ရင်ဒီလိုပုံစံမျိုးဖြစ်နေမယ်ဆိုရင်တော့ oxygen sensor မှာပြည့်ချက်ရှိနေတာပဲဖြစ်ပါတယ်ဒီလိုပုံစံမျိုး lens mirror ဒီလိုပုံစံမျိုး range mirror ဆိုတာကတော့ oxygen sensor တစ်ခုတည်းရဲ့ပြည့်ချက်တော့မဟုတ်ပါဘူးဥမာအနေနဲ့ injector ကစီကြများနေတာ plate တွေ quality မကောင်းတာကြောင့်လည်းဒီလိုပုံစံမျိုးတက်နိုင်တာပဲဖြစ်ပါတယ်ဒီလိုပုံစံမျိုး waveform ပြနေပြီဆိုလို့ရှိရင်တော့အောက်ဆီဂျင်ဆန်ဆာကကျင်းတည်ပြည့်ချက်ရှိနေပါပြီ။ဒါကတော့ဆန်ဆာမကောင်းတာပဲဖြစ်ပါတယ်။ဒီလိုပုံစံမျိုး waveform တွေတမမဟုတ်ရင် waveform ကမညီမညာတွေထွက်နေတယ်ဆိုလို့ရှိရင်တော့အောက်ဆီဂျင်ဆန်ဆာရဲ့ပြည့်ချက်ပဲဖြစ်ပါတယ်။ဒါကြောင့်မို့မိတ်ဆွေတို့အနေနဲ့အောက်ဆီဂျင်ဆန်ဆာရဲ့ပြည့်ချက်ရှိနေတဲ့အခါမှာအောက်ဆီဂျင်ဆန်ဆာရဲ့ဟီတာဘက်ကိုတော့အုံတိုင်းပြီးတော့စစ်ဆေးမယ်။အောက်ဆီဂျင်ဆန်ဆာမှာပြည့်ချက်ရှိနေလားမရှိနေလားဆိုတာကိုတော့ waveform နဲ့တေချာစစ်ဆေးပေးသင့်တာပဲဖြစ်ပါတယ်။ဒါဆိုရင်နမူနာအနေနဲ့အောက်ဆီဂျင်ဆန်ဆာရဲ့ပြည့်ချက်ကို diagnostic scanner နဲ့ဖတ်ပြီးတော့စစ်ဆေးကြည့်လိုက်မယ်။ပြည့်ချက်ကုတ်အရာကတော့ P0141, P0155 ဆိုပြီးတော့တက်တာပဲဖြစ်ပါတယ်။ဒီဆန်ဆာအနေထားအရဆိုရင်တော့အောက်ဆီဂျင်ဆန်ဆာဟီတာ circuit band 1 sensor 2ပဲဖြစ်ပါတယ်။ဒီပြည့်ချက်ကုတ်အရာဆိုရင်တော့အောက်ဆီဂျင်ဆန်ဆာဟီတာ circuit band 2 sensor 1ပဲဖြစ်ပါတယ်။ဒီ engine ကတော့ VE engine ပဲဖြစ်ပါတယ်။ VE engine ဖြစ်တဲ့အတွက် band 1 band 2ဆိုပြီးတော့ရှိတာပဲဖြစ်ပါတယ်။ဆန်ဆာကအလုံးပေါင်း၄လုံးပါဝင်တာပဲဖြစ်ပါတယ်။ဒီပြည့်ချက်ကုတ်အရာဆိုလို့ရှိရင်တော့ band 1ရဲ့ဆန်ဆာ2အောက်ဆီဂျင်ဆန်ဆာမှာပြည့်ချက်ရှိနေတာပဲဖြစ်ပါတယ်။ band 1ရဲ့ကြောက်စကာအထွက်ဆန်ဆာမှာပြည့်ချက်ရှိနေတာပဲဖြစ်ပါတယ်။ P0155 ဒီပြည့်ချက်ကုတ်အရာဆိုလို့ရှိရင်တော့ band 2ရဲ့ဆန်ဆာ1 band 2ဘက်မှာရှိနေတဲ့ကြောက်စကာရဲ့အဝင်ဆန်ဆာမှာပြည့်ချက်ရှိနေတာပဲဖြစ်ပါတယ်။ဒါဆိုရင်ဒီပြည့်ချက်ကုတ်ဒီအရာ data link ကိုကြည့်ကြည့်လိုက်မယ်။ data link မှာဆိုလို့ရှိရင်တော့ grid နဲ့ကြည့်ကြည့်လိုက်မယ်။data link မှာ grid နဲ့ကြည့်ကြည့်လိုက်တဲ့အခါမှာမိတ်ဆွေတို့ကိုရှင်းပြခဲ့သလိုပဲ band 1 sensor 2မှာဆိုလို့ရှိရင်တော့ oxygen sensor က0 volt ဆိုပြီးတော့ပြနေတာပဲဖြစ်ပါတယ်လုံးဝအလုံးမလုံးတော့ပါဘူးဒါဆိုရင်တော့သိကြပါတယ်ဒါက sensor လုံးဝကောင်းမှာမဟုတ်ပါဘူးနောက်တစ်ချက်အနေနဲ့
Pandu Sansa Duma Solution Le, Dilobonzamu Piani Rabe Pibare, Pandu Sansa Duma Solution Le, Buga, Dilobonzamu Ago Jani De, Chechado Abo Dede, Dilonitama Solution Le, Sansa Mabi Cheshini Bare, La Solution Le, Sansa Golevia Mabe Pibare, Pichagoya Pobiare, Pandu Sansa Wama Solution No, Dilobonzamu We Found Piani Rabe Pibare, လူပုံစံမျိုးဝေးဖောင်ပြနေတဲ့ဆိုလို့ရှိရင်တော့ဒါကစံစာမကောင်းနေတယ်လို့ဆိုလိုတာပဲဖြစ်ပါတယ်ဒါပေမဲ့တကယ်တိုင်းတာစစ်စစ်လိုက်တဲ့အခါမှာအဲ့ဒီစံစာကဟိဒါစကိမှာပြစ်ချက်ရှိနေပါတယ်ဟိဒါစကိကလုံးဝအုံမတက်တော့ပါဘူးဒါကြောင့်မိုးစံစာကဝေးဖောင်မှလည်းကြည့်ရမယ်နောက်တစ်ချက်အနေနဲ့ကတော့အုံတိုင်းပြီးတော့စစ်စစ်တင်တာပဲဖြစ်ပါတယ် ဒီနေရာမှာဆိုလို့ရှိရင်တော့ဘန်1စန်စာတူကတော့လုံးဝမကောင်းဘူးလို့ဆုံးဖြတ်လို့ရပါတယ်ဒါပေမဲ့ဘန်2စန်စာ1ကတော့ပြစ်ချက်ကုတ်ဥရာကတော့မကောင်းဘူးဒါပေမဲ့ဒေတာကိုကြည့်တဲ့အခါမှာဝေးဖောင်ကတက်နေတယ်ဝေးဖောင်အနေထားရကတော့အဆင်ပြေနိုင်တယ်ဒါပေမဲ့လည်းအင်ဂျင်ပူတဲ့အချိန်မှာကတော့ပြဿနာရှိနိုင်ပါဘူးဒါပေမဲ့အင်ဂျင်အေးနေတဲ့အချိန်မှာဆိုလို့ရှိရင်တော့ပြဿနာရှိနိုင်ပါတယ
ပန်ဝမ်းဆန်စာဒူးလေးလေရပါတယ်ပန်ဝမ်းဆန်စာဒူးလေးလေရပါတယ်ပန်ဒူးဆန်စာဝမ်းလေးလေရပါတယ်ပန်ဒူးဆန်စာဒူးကလည်းဟီတာစကိတ်ကတော့ပြဿနာမရှိပေမဲ့လည်းဆန်စာကတော့ဒီအောက်ဖက်ခြမ်းကြီးပဲရောက်နေတာပဲဖြစ်ပါတယ်ဒီနေသားဆိုရင်တော့ဆန်စာမှာလည်းပြစ်ချက်ရှိနေပါပြီဒါကြောင့်မို့ဆန်စာကဒီကားမှာဆိုလို့ရှိရင်တော့လေးလုံးမှာ၃လုံးက၃ဝမ်းမကောင်းတဲ့အတွက်၃လုံးလုံးကိုလေးလ
سانزاي هيداساكي غولي تاين داسسي دمالي سانزاي بيشاكو غولي اوبيديس كاناني توبيدو سيسي دمالي سانزاي لوني ويفان غولي اوبيديس كاناني توبيدو تموهو اوسيلوس كوني توبيدو تاين داسسي دنابي بشباري تيشا دي بوشي كاميدو مدى سانزا كومكونغو سمشا دنابي بشباري ميشويلوغو دي فيديو فايلي مع بودرافي شمبيا بيجي راغارو اوتيجين سانزاي بيشا ديني بدا بيدو بودرافي مياوي بيجي رابي بشباري ترى الفيديو فايلي و سوندي جيشو بيدي دوات جيزو مياي تماريك ميا